အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့မော်အစွမ်းထက်တဲ့ကျောက်ပမုံကျော်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့စီစဉ်တင်ဆက်သူဆိုပြီးပါရွာတရွာမှာမိုဟန်နဲ့မူကေရှ်ဆိုတဲ့ညီကိုနှစ်ယောက်နေထိုင်ကြပါတယ်မိုဟန်ကအိမ်မှာကျက်တွေအများကြီးမွေးမြူထားပါတယ်ကျောက်ဦးတွေကိုရောင်းချပြီးနောက်မှာတော့သူရဲ့အိမ်စာဝင်နေရေးကိုဖြည့်ရှင်းနေခဲ့ရတာပါသူကစူးစမ်းပန်းစားနဲ့အလုံးလုံးတဲ့သူတဦးပဲဖြစ်ပါတယ်တဖက်မှာအမူကေရှ်ကတော့တတော်လေးကိုအသုံးမချတဲ့သူတစ်ယောက်ပါသူကိုယ်တိုင်ကအရန်ကိုပြင်းရည်လွန်တဲ့အတွက်ကြောင့်မို့လို့ဘာအလုံးမှရေးရမလုပ်ပါဘူးတခြားသူတွေလုပ်တဲ့အလုပ်ကိုဆိုလို့ရှင်လဲသူကအမြဲတမ်းပါဝင်နှောက်ရှက်လေးရှိပါတယ်တစက်ကလေးမှအကျုံးမပေးတဲ့သူပါမူကေရှ်အမျိုးသမီးဖြစ်သူအော်မီလာကလည်းသူနဲ့တပုံဆန်တဲ့ပါပဲအရန်ကိုလိုက်ဖတ်တယ်လင်မယားတွေပါမိုဟန်နဲ့သူရဲ့မိန်းမဖြစ်သူမာလတီတို့နှစ်ယောက်ကလည်းစူးစမ်းပန်းစားနဲ့အလုပ်ကိုလုပ်ကိုင်းကြပါရီ။ခြံထဲမှာသူတို့မွေးမြူထားတဲ့ကြက်တွေကိုလည်းတတော်လေးကယူဆိုင်ပေးကြပါရီ။ဒီနောက်မှာတော့ရရှိတဲ့ကြက်ဥတွေကိုရောင်းပြီးတော့အိမ်ရဲ့စာဝင်နေရေးကိုဖြည့်ရှင်နေခဲ့ကြတာပါ။တရက်မှာတော့မိုဟန်နဲ့မာလတီတို့နှစ်ယောက်စလုံးကသူတို့ရဲ့ကြက်ချံကိုထွာသွားခဲ့ပါရီ။သူတို့ကြက်ချံတွေကိုရောက်သွားခဲ့တဲ့အချိန်မှာတော့ကြက်ချံထဲမှာကြက်ဥတလုံးမှရှိမနေခဲ့တာကိုတွေ့ခဲ့ရပါရီ။ဒီနေ့ဘလို့ဖြစ်တာလဲကြက်ဥတလုံးမှလည်းမရှိပါလား။ဒီနေ့ကြက်တွေကကြက်ဥတလုံးမှဥမပေးတာလားဒါကတိတ်ပြီးတော့မဖြစ်နိုင်ဘူး ਨੇ တူတယ်နော်ဒါကလုံးဝမဖြစ်နိုင်ဘူးဟုတ်တယ်တခါမှလည်းဒီလိုမျိုးမဖြစ်ခဲ့ဘူးလေကြက်အကောင20ရှိတာအနည်းဆုံးကြက်10ကောင်လောက်ကတော့ကြက်ဥဥပေးနေကြဒီနေ့ကြက်ဥတလုံးမှမဥဘူးဆိုတော့ဖြစ်ကောဖြစ်နိုင်ပါမလားဒီနေ့ထူးဆန်းနေတယ်ဘာရီများဖြစ်ကုန်တာလည်းမသိဘူးမသိတော့ပါဘူးရှင်ဘာရီဖြစ်သွားတာလဲဆိုတော့ကိုကျမကိုယ်တိုင်လည်းမသိဘူးပြီးတော့ကျက်တွေစီကနေပြီးတော့ကျမတို့အတင်းကျပ်ကျက်ဥဥခိုင်လို့ရတာမှမဟုတ်ကြ။ဘာမှလုပ်လို့မရဘူးလေ။ဒီနောက်မှာတော့သူတို့နှစ်ယောက်စလုံးကလည်းအိမ်ကိုပဲပြန်လာခဲ့လိုက်ကြပါရဲ့။ကျက်ဥတလုံးမှမရခဲ့တဲ့အတွက်ကြောင့်မို့လို့စိတ်လည်းပြန်နေခဲ့ကြတာပေါ့။အိမ်ထဲကိုဝင်လာခဲ့တဲ့အချိန်မှာပဲသူတို့ကလည်းကျက်ဥပမုတ်ကျော်အနက်မွမွေးလေးကိုရှာလိုက်ပါရဲ့။ဒီမွေးလေးအနက်လေးကဘယ်ကနေပြီးတော့ရနေရလဲ။ဒါကကျက်ဥပမုတ်ကျော်အနက်မဟုတ်လား။အဲ့ဒါပြောတာပေါ့။ကြည့်ရတာမူကေရှ်အိမ်မှာကျောက်ကျော်နေရတဲ့တူပါရဲအနန်းကတတော်လေးမွေးတယ်နော်ဒါပေမဲ့လည်းသူတို့နဲ့အစလုံးကတော့ဒီစကားကိုလေးလို့ရှုထားခဲ့ကြပါရဲတန်တရာလည်းလုံးဝမဝင်ခဲ့ကြပါဘူးတစ်ဖက်မှာမူကေရှ်နဲ့အော်မီလာတို့လင်မယားနှစ်ယောက်စလုံးကတော့အရန်ကိုပြောရွှေနေခဲ့ကြပါရဲကြည့်ပါဦးကျောက်ပမုတ်ကျော်ကတတော်လေးအရသာရှိတာပဲကျောက်ဦးတွေကလက်ဆက်ပြီးတော့ချုံမွေးနေရောဟုတ်တယ်ဟုတ်တယ်ရှင်ပြောတာမှန်တယ်နော်ကျောက်ဦးတွေကလက်လက်ဆက်မှုလို့ထင်တယ်တတော်လေးအရသာရှိတယ်တကယ်လို့ကျမတို့ကျောက်ဥတွေခိုးပြီးတော့ကျောက်ဥကြော်စားလိုက်တယ်ဆိုတဲ့အကြောင်းကိုသူတို့သာသိသွားလို့ရှင်ဘယ်လိုလုပ်ကြမလဲအမလေးမင်းဘာမှအလောက်ထိစိုးရိမ်နေစရာလဲအကြောင်းမရှိပါဘူးသူကတကယ်ကိုငတုံးကောင်လေအဲ့ဒီငတုံးမိုဟန်ကဘာတစ်ခုမှသိမှလည်းမဟုတ်ပါဘူးအေးစိတ်သူ့ကိုလှည့်စားလို့ရတယ်ဟုတ်ပြီလားစိတ်ပူမနေနဲ့အေးအေးစစကျောက်ဥပမုတ်ကြော်ကိုထိုင်စားစမ်းပါအပြင်မှာကျောက်ဥဘဲဥစည်းတွေဘယ်လောက်ကြောင်မှတက်နေလဲဆိုတာကိုမင်းသိရောသိရလားဒီနေ့ဆိုလို့ရှင်တော့ငါတို့ကျောက်အလုံး20ကိုဈေးတတတာနဲ့အလကားရရှိသွားတာငါဒီလိုမျိုးပဲအမြဲတမ်းသွားပြီးတော့မိုဟန်ရဲ့ကြက်ချံလေးကနေကျောက်ဥတွေကိုခိုးယူလာခင်မင်းငါတို့နှစ်ယောက်စလုံးကတော့ကျောက်ဥပမုတ်ကျော်တွေကိုအဝအပြေထိုင်စားနေလို့ရတယ်အေးအေးစစဘာမှအားဆိုင်ထုတ်စရာတောင်မှမလိုဘူးရှင်ကပြောတာပြောနေရပါကျမအခုတတော်လေးကိုကြောက်လန့်နေပြီဘာလို့လဲဆိုတော့သူများရဲ့ပစ္စည်းကိုခိုးတယ်ဆိုတာကငရဲကြီးတယ်လေဒါပေမဲ့နောက်နေ့ကိုရောက်သွားတဲ့အချိန်မှာတော့သူတို့တွေကမိုဟန်ရဲ့ကြက်ချံလေးကိုသွားပြီးတော့ကျောက်ဦးတွေကိုပြန်လဲခိုးယူခဲ့ကြပါတယ်။မိုဟန်နဲ့အော်မီလာတို့လင်မယားနှစ်ယောက်စလုံးကဒီနေ့လည်းသူတို့ရဲ့ကြက်ချံလေးကိုဆင်းသွားပြီးတော့ကြည့်ခဲ့တဲ့အချိန်မှာကျောက်ဦးတလုံးမှရှိမနေတာကိုတွေ့ခဲ့ရပြန်ပါတယ်။ဘလို့ဖြစ်တာလဲအော်မီလာရေဒီနေ့လည်းကြက်ချံလေးမှာကျောက်ဦးကတလုံးမှမရှိဘူး။ငါအထင်သလောက်ပြောရမယ်ဆိုရင်တော့တခုခုတော့လွဲမနေပြီလို့ထင်တယ်ဒီပုံစံတိုင်းဆိုရင်တော့မဟုတ်သေးပါဘူးကွာ။နှစ်ယောက်စလုံးကလည်းအရန်ကိုစိတ်ပြတ်ပြီးတော့အိမ်ကိုပဲပြန်သွားခဲ့ကြပါတယ်။ဒီနေ့အိမ်ကိုပြန်သွားခဲ့တဲ့အချိန်မှာလည်းမူကေရှ်အိမ်ကနေပြီးတော့ကျောက်ကျော်အနက်မမွေလေးကိုသူတို့ရရှိခဲ့ကြပါတယ်။ဒါဘလို့ဖြစ်တာလဲ။ဒီနေ့လေသူတို့အိမ်ဘက်ကနေပြီးတော့ကျောက်ဦးနဲ့မမွေလေးရနေရပါလား။ကျမပြောတာကိုရှင်ယုံစမ်းပါ။တခုခုတော့လွဲနေပြီ။တခုခုအကြီးကြီးကိုလွဲနေပြီသိရလား။အဲဒီအတွက်ကြောင့်မို့လို့လင်မယားနှစ်ယောက်စလုံးကလည်းမူကေရှ်အိမ်ကိုဂရင်းပေါက်ကနေသွားချောင်းကြည့်ခဲ့ကြပါတယ်။ပြီးတဲ့အခါမှာသူတို့လင်မယားနှစ်ယောက်စလုံးပြောနေကြတဲ့စကားတွေကိုလည်းခိုးပြီးနားထောင်ခဲ့ပါတယ်။ဒီနေ့လေငါကမိုဟန်ရဲ့ကြက်ချံထဲမှာရှိတဲ့ကြက်ဥတွေအားလုံးကိုခိုးယူလာခဲ့တယ်။အဲဒီအယိုးကောင်ကတော့ဘာတစ်ခုမှသိတာလည်းမဟုတ်ပါဘူးငတုံးကောင်။မူကေရှ်စကားတွေကိုကြားခဲ့ရတဲ့အချိန်မှာမိုဟန်ကလည်းအရာအားလုံးကိုသဘောပေါက်နားလည်သွားခဲ့ပါတယ်။သူကတော့သူ့ရဲ့အကိုဖြစ်သူမူကေရှ်ကိုတွားပြီးတော့ရင်ဆိုင်ဖို့အတွက်တတိကတော့ရှိမနေခဲ့ပါဘူး။ရှင်သူ့ကိုဒီအချိန်တော့လွှတ်ထားလို့မရဘူးနော်။ဒီပုံစံအတိုင်းအမြဲတမ်းလွှတ်ထားရင်တော့တရားကြရင်ကျမတို့လမ်းဘေးကိုရောက်သွားလိမ့်မယ်။
နင်းစင်နေတိုင်းအကော်မူကိရှ်ကကျမတို့ရဲ့ကြက်ချန်တွေကကျောက်ဥတွေကိုခိုးယူနေခဲ့တာဒီပုံစံအတိုင်းသူတို့စတိုက်ခိုးယူနေလို့ရှင်ကျမတို့ဈေးထဲမှာဘာကိုတွေးအောင်ကြမှာလဲအဲ့ဒါကိုပြောတာပေါ့ဒါပေမဲ့အခုငါသူတို့ကိုတော့ပြောလို့လဲဘာမှထူးခြားလာမှာမဟုတ်တာငါတော့ပြောလို့ရှိရင်တပင်တတရန်ဖြစ်နေရမယ်အဲ့ဒါပဲအဖတ်တင်လိုက်မယ်ဘာမှထူးမှလည်းမဟုတ်ဘူးအခုတော့ထားလိုက်ပါတော့မနှက်ပြကြလို့ရှင်ငါတို့မနှက်အစောဒီကြက်ချန်တွေကိုတွားကြမယ်လေနော်ဒါပေမဲ့အရင်နေ့မှလည်းမုကေရှ်ကသူတို့ထက်စောအောင်ရောက်လာပြီးတော့ကျောက်ဥတွေအားလုံးကိုယူသွားခဲ့ပါတယ်။ဒီတစ်ခါမှာတော့မာလတီနဲ့ဒေါသတွေကိုထိမနိုင်တော့ပါဘူး။အတော်လေးဒေါသထွက်သွားခဲ့ပါတယ်။အခုဖြစ်ဖြစ်နေတဲ့ကိစ္စတွေအကုန်လုံးကမှန်ကန်တယ်လို့ရှင်းထင်နေရလား။တခုမှဟုတ်ကောမဟုတ်နေတော့ဘူးနော်။ကျမလည်းလုံးဝသိမခံနိုင်တော့ဘူး။ဒါပေမဲ့ငါဘာလုပ်လို့ရမှာလဲကွာ။ငငယ်လေးကလေးကအကူအငါ့ကိုဆိုလို့ရှိရင်အနိုင်ကျင့်နေကြ။သူ့လက်ထဲမှာငါအမြဲတမ်းအယိုက်ခံနေရကြ။အဖေတည်သွားပြီးတဲ့နောက်မှာအကူကလည်းပိုင်ဆိုင်မှုတွေကအများကြီးကိုလူယူခဲ့တယ်။ငါတို့ကိုဒီကိစ္စတွေနဲ့ပတ်သက်ပြီးတွေ့ပြောလို့ရှင်လဲရုံးနဲ့ဖြည့်ရှင်ဆိုပြီးတော့ငါ့ကိုချိန်ချောက်သေးတာငါလည်းတော်တော်လေးခက်ခက်ခက်ခဲနဲ့ဒီကြက်ချံတစ်ချံကိုဆောက်လုပ်ထားရတာသူကဒီကြက်ချံကိုလည်းလက်ကရောက်လာပြီးငါတို့ကိုငငယ်လေးကလေးကအရန်ကိုကြောက်လာခဲ့ရတာသူနဲ့ရန်ဖြစ်နေလို့လဲဘာမှထူးခြားလာမှာမဟုတ်ဘူးသူ့ကိုတွေ့တာလို့ရှင်သူကပို့ပြီးတော့မှငါ့ကိုလှုပ်ပြလိုက်မယ်သိရဲ့လားဒါဆိုရင်ကျမတို့ကဘာလုပ်ရမှာလဲသူလှုပ်သမျှကိုဒီတိုင်းထိုင်ပြီးတော့ငြိမ်ခံပြီးကြည့်နေရမှာလားဖရာသခင်အရာအားလုံးကိုကြည့်နေတယ်ဒီလိုတွေဘယ်တော့မှကောင်းစားမှာမဟုတ်ဘူး။ဖခင်သခင်ကပဲသူတို့ကိုအပြစ်ပေးနိုင်တော့မှာ။ငါတို့ကတော့ဘာမှမလုပ်နိုင်ကြဘူး။ဒီနောက်မှာတော့သူတို့နှစ်ယောက်စလုံးကအိမ်ကိုပြန်လာခဲ့လိုက်ကြပါရဲ့။မုကေးရှိအိမ်ရှိမှာတော့တောင်းစားတဲ့အဖွားအကြီးတယောက်ရောက်လာခဲ့ပါရဲ့။အိမ်ထဲမှာတဲရောက်ရှိကြလား။ငါဘိုက်တွေတားစနေလို့ပါ။စားတော့ဖို့အတွက်တခုခုများရှိလား။တခုခုရှိရင်စားတော့ဖို့အတွက်နည်းနည်းမဆိုပေးပါ။မရှိဘူးမရှိဘူး။ကျွန်တော်တို့အိမ်မှာစားတော့ဖို့အတွက်ဘာမှမရှိဘူး။ဒီကနေထွက်သွားစမ်းပါ။အမလေးကျမအိမ်မှာရှင်စားတော့ဖို့အတွက်ထမင်းဟင်းတွေကိုချက်ပြုတ်ပြင်ဆင်ပြီးစောင့်နေရမှာလားသွားစမ်းပါသွားသွားဒါပေမဲ့အိမ်သေးကနေပြီးတော့ကျောက်ပေါမုတ်ကျော်အနံ့မွမွေးလေးရနေတယ်တကယ်လို့ကျောက်ရှိတယ်ဆိုရင်တော့ငါ့ကိုကျောက်ပေါမုတ်ကျော်လေးပဲလှုပ်ကျွေးလိုက်ပါလားရပါတယ်ဘာပြောတယ်ကျောက်ပေါမုတ်ကျော်စားချင်တယ်ဟုတ်လားဒါဆိုလို့ရှင်တော့ရော့ဒီမှာကိုဟုတ်ကိုလှုပ်ပြီးတော့စားလိုက်အဲ့လိုပြောပြီးသွားတဲ့နောက်မှာမုကေးရှ်ကအဖွားအိုရဲ့ကိုပေါ်မှာကျောက်နှလုံးပိတ်ပေါက်ခွဲလိုက်ပါတယ်ကျောက်ဦးရေကွဲသွားပြီးတဲ့နောက်မှာတော့အဖွားအိုရဲ့အဝတ်အစားတွေကလည်းညစ်ပတ်သွားခဲ့ပါတယ်။ဒုက္ခပါပဲဒီနေရာမှာဘလို့လူတွေနေထိုင်နေကြတာလဲ။တတော်လေးကိုအကျဉ်းအားတရားကင်းမဲ့ကြတဲ့သူတွေပဲ။တဖက်မှာနေထိုင်နေခဲ့တဲ့မိုဟန်နဲ့မော်တီတို့နှစ်ယောက်စလုံးကတော့ဒါရီကိုတွေ့မြင်သွားခဲ့ပါတယ်။သူတို့ကအဖွားအိုကြီးကိုအိမ်ကိုခေါ်ခဲ့ပါတယ်။ပြီးတာနဲ့တန်ရှင်းလုပ်ပေးပြီးတော့ထမင်းဟင်းတွေခြားကျွေးခဲ့ပါတယ်။အဖွားအိုကဖိုင်ဝသွားတဲ့အတွက်အတော်ပျော်ရွှင်သွားခဲ့ပါတယ်။ဒီနောက်မှာမိုဟန်ကလည်းသူ့ရဲ့အကိုမူကိုရှေ့လောက်ရတွေ့အတွက်အဖွားအိုကြီးကိုတောင်းပန်စကားပြောဆိုလိုက်ပါတယ်။ပြီးတော့ ਨੇ ကိစ္စတွေအကုန်လုံးကိုလည်းအမှန်အတိုင်းပြောပြလိုက်ပါသေးတယ်။အော်ဟုတ်လား။သူရဲ့ပုံစံကိုကြည့်တာနဲ့သိပါတယ်။သူဒီလိုလူစားမျိုးပဲဆိုတာ။ဘာအလုံးမမလုပ်တဲ့အလုပ်တခု။ကောင်းပြီကောင်းပြီ။ဒါဆိုရင်မနှက်ပြန်ကြရင်မင်းတို့နှစ်ယောက်စလုံးကြက်ချန်နယ်ကိုမသွားကြတော့နဲ့။သူကြောက်ဥတွေကိုခိုးယူပါစေခိုးယူခြင်းသလောက်။ရှေ့ဆက်ပြီးတော့သူဘာတွေဖြစ်သွားလဲဆိုတာကိုတော့စောင့်ကြည့်နေလိုက်ပေါ့။ဒီလိုပြောဆိုပြီးနောက်မှာတော့အဖွားအိုကြီးကလည်းတနေရာကိုပျောက်ကွယ်သွားခဲ့ပါတယ်။နောက်နေသွားတဲ့အချိန်မှာမုကေးရှ်ကကျောက်ဥတွေကိုခိုးယူဖို့အတွက်ကြက်ချန်တွေကိုအမြန်ဆုံးသွားလိုက်ပါတယ်။ကြက်ချန်တွေကိုရောက်သွားခဲ့တဲ့အချိန်မှာတော့ကျောက်ဥအကြီးကြီးတွေကိုသူတွေးလိုက်ရပါတယ်။အမလေးဒီနေ့ကြက်တွေကကျောက်ဥအကြီးကြီးတွေဥထားပေးခဲ့တာပဲပျော်စရာအရန်ကောင်းတယ်။မုကေးရှ်ကလည်းကျောက်ဥအကြီးကြီးတွေကိုယူပြီးတော့အိမ်ကိုပြန်သွားခဲ့လိုက်ပါတယ်။အိမ်ကိုရောက်ကြနဲ့သူကလည်းကျောက်ဥပမုတ်ကျော်ဖို့အတွက်ကျောက်ဥအကြီးကြီးတွေကိုခွဲလိုက်တာနဲ့ကျောက်ဥတွေကနေပြီးတော့ကျက်အကြီးကြီးတွေထွက်လာခဲ့ပါတယ်။ကျက်တွေကလည်းအိမ်တိုင်းလုံးမှာတောင်းညနေခဲ့ကြပါတယ်။အိမ်မှာရှိတဲ့ပစ္စည်းတွေအကုန်လုံးကိုလည်းကျက်တွေကဖျက်ဆီးပစ်ခဲ့ပါတယ်။ဒုက္ခပါပဲဒုက္ခပါပဲ။သူတို့ကိုတရောက်လာပြီးတော့တားကြပါအောင်တားကြပါအောင်သူတို့ကိုတားပေးကြစမ်းပါအောင်။မုကေးရှ်ရဲ့အိမ်တိုင်းလုံးမှာဆူညံပွက်လို့ရိုက်နေခဲ့ပါတယ်။သူကိုယ်တိုင်လည်းဘာတစ်ခုကိုမှမတားနိုင်တော့ပါဘူး။ဒီနောက်မှာသူကလည်းသင်္ကန်းစာတတော်လေးရာသွားခဲ့ပါတယ်။ဒီနောက်မှာတော့မုကေးရှ်ကလည်းမိုဟန်ရဲ့ကျက်ချန်ထဲကနေပြီးတော့ကျောက်ဥတွေကိုဘယ်တော့မှမခိုးယူတော့ပါဘူး။အရင်နောက်မှာမိုဟန်နဲ့မာလတီတို့လင်မယားနှစ်ယောက်စလုံးကလည်းပျော်ပျော်ရွှင်ရွှင်နေထိုင်သွားခဲ့ကြပါတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်ပုံပြင်လေးကတော့ယူတာဖြောင်းပတ်တဲ့ဈေးတဲ့ဆိုတဲ့ပုံပြင်လေးပဲဖြစ်ပါတယ်။မျိုးတစ်မျိုးရဲ့အရန်ကိုလူစီကားတဲ့လမ်းဘေးတနေရာမှာမီနာဆိုတဲ့အမျိုးသမီးတစ်ယောက်ကတော့ကျောက်ဥခေါဆွဲရောင်းနေခဲ့ပါတယ်။မီနာရဲ့ကျောက်ဥခေါဆွဲကတော်တော်လေးကိုအရသာရှိတဲ့အတွက်ကြောင့်မို့လို့လူတွေကလည်းအရန်ကိုသဘောကျနှစ်တန်းကြပါတယ်။အရန်ကိုလည်းကြိုက်ကြပါတယ်။ဒါကြောင့်သူရဲ့ကျောက်ဥခေါဆွဲကနမဲကြည့်ပြီးတော့ချီချူတန်တွေနဲ့ဝေးစားနေခဲ့ပါတယ်။ဒါလေးရေဒီထဲမှာမဆလာကိုရှော့ပြီးတော့ထည့်ပေးရမလား။ဒါမှမဟုတ်မင်းများလေးထည့်ပေးရမလား။အန်တီရေအန်တီပုံမှန်လုံးနေကြအရသာအတိုင်းပဲမဆလာတွေအကုန်လုံးကိုကွက်တီထည့်ပေးပါနော်။ညီမလေးမီနာရေ
ပါပဲပြောပါနင်လောက်ထားတဲ့ကျောက်ခောက်ဆွဲကတကယ်အရန်ကိုအရသာရှိတယ်ဒါနဲ့နင်ဒီမှာဆိုင်ဖွင့်ထားတာဘယ်နှစ်တောင်မှရှိနေပြီလဲဩအကိုရေကျမဒီဆိုင်လေးဖွင့်ထားတာလွန်ခဲ့တဲ့9နှစ်လောက်ခရေကဆိုတော့9နှစ်ရှိနေပြီလေအရင်တော့ကဆိုရင်တော့တော်တော်လေးကိုဒုက္ခရောက်ခဲ့ပါတယ်သူများအိမ်တွေမှာလိုက်ပြီးတော့ထမင်းဟင်းချက်ပြုတ်တဲ့အလုပ်ကိုလုပ်ခဲ့ရတာလေအရင်တော့ကျမယောက်ျားကလည်းတော်တော်လေးကိုကျမကြီးမကောင်ဖြစ်နေခဲ့တာသူနေမကောင်တော့ကျမလည်းအလုပ်ကိုသွားရတာအဆင်မပြေတော့ဘူးခလေးတွေကလည်းတအားငယ်တော့ကျမကပဲအိမ်ဆောက်လုပ်ပေးခဲ့ရတယ်။ဒီတော့ကျမလည်းသူများအိမ်တွေမှာလိုက်ပြီးတော့အလုပ်မလုပ်နိုင်တော့တဲ့အဆုံးအလုပ်ထွက်လိုက်ရတယ်။အိမ်မှာခလေးတွေကလည်းပူစားတဲ့အတွက်ကျမကကျုပ်ခောက်ဆွဲကိုအိမ်မှာပဲခလေးတွေကိုလှုပ်ကြွေးခဲ့တာ။ကျမရဲ့ခလေးတွေအတွက်လှုပ်ပေးနေရင်ဒါလေးရောင်းဖို့အတွက်အကြံရလာခဲ့တာပဲ။အခုဆိုရင်တော့ဒီလုပ်ကိုလုပ်ခဲ့တာနှစ်ပေါင်းများစွာတောင်မှကြာနေပြီ။ဒီလောက်ထိအချိန်တွေကုန်သွားမှန်းသိအောင်မှမသိခဲ့ရဘူး။အခုရှာလို့ရတဲ့ပတ်စံလေးနဲ့အင်းရဲ့စားဝတ်နေရည်ကိုဖြည့်ရှင်းနေရလေတော်တော်လေးအဆင်ပြေပါတယ်။အန်တီမီနာရဲ့ဂျိုးစားပန်းစားနဲ့အလုံးလုံးမယ်ဆိုရင်တော့တရက်ကြာရင်အောင်မြင်မှုကိုကျင်းသိရရှိတာပေါ့။အန်တီကတော့မိသားစုဝင်တွေအတွက်အများကြီးဂျိုးစားအားထုတ်ပေးခဲ့တာပဲနော်။တကယ်အရန်ကိုတော်လုံးပါတယ်။ကြည့်နေလိုက်ပါ။တရက်ကြာရင်တော့အန်တီကအရန်ကိုနမဲကြီးလာလိမ့်မယ်။အဲဒီနောက်မှာတော့အန်တီရဲ့ကျောက်ခောက်ဆွဲကိုစားဖို့အတွက်ဝဲသူတွေအများကြီးတိုးလာလိမ့်မယ်။ကျွန်မအခုအလုပ်တစ်ခုလုပ်ပေးမယ်။ဗီဒီယိုရိုက်ပြီးတော့အန်တီရဲ့ဆိုင်ကိုအွန်လိုင်းမှာကြော်ညာပေးမယ်လေ။ဒါဆိုရင်လူသိများသွားတာပေါ့။ကျမစီမှာ page တစ်ခုလည်းရှိတယ်။အဲဒီ page မှာမတူညီတဲ့အစားအသောက်တွေကိုလိုက်ပြီးတော့ video ရိုက်ပြီးတော့တင်ပေးတာ။လူတွေအများကြီးကိုသိစေချင်လို့လေ။တမီးအန်တီအကြောင်းကိုလည်းရေးပေးမယ်နော်။ခဏလေး။မိန်းကလေးရဲ့စကားတွေကိုကြားခဲ့ရတဲ့အချိန်မှာမီနာကလည်းတော်တော်လေးပျော်ရွှင်သွားခဲ့ပါရဲ့။ဒီနောက်မှာမိန်းကလေးကလည်းမီနာရဲ့ video ကိုရိုက်ကိုပြီးသွားတဲ့အချိန်မှာတော့သူရဲ့ online မှာတင်လိုက်ပါရဲ့။ဒီမှာကြည့်ပါအောင်အန်တီရဲ့ဗီဒီယိုကိုကျမတင်လိုက်ပြီအားလုံးကဒီမှာမှတ်ချက်တွေတောင်မှရေးနေကြတယ်တွေ့လားဒီရဲ့လိပ်စာကိုလည်းကျမရေးထားပေးရနော်ဗီဒီယိုအောက်မှာအခုလူတွေကလိပ်စာကိုရှာပြီးတော့အန်တီရဲ့ဆိုင်မှာကျောက်ခောက်ဆွဲလာစားကြလိမ့်မယ်ဒါဆိုလို့ရှင်တော့ကျမသွားတော့မယ်နော်အန်တီရဲ့ကျေးဇူးတင်ပါတယ်ဒီနေ့အန်တီကအရန်ကိုအရသာရှိတဲ့ကျောက်ခောက်ဆွဲကိုလှုပ်ကြွေးခဲ့ရပဲကျေးဇူးတင်ပါတယ်သမီးလေးကိုလည်းအများကြီးကျေးဇူးတင်တယ်နော်ခုလိုမျိုးအရသာရှိတဲ့ကျောက်ခောက်ဆွဲကိုလှုပ်ကြွေးခွင့်ရတဲ့အတွက်ပြီးတော့အန်တီအတွက်လည်းအများကြီးစဉ်းစားပေးခဲ့တယ်။အမြဲတမ်းလာနော်။ဟုတ်ကဲ့ကောင်းပါပြီ။အန်တီရဲ့တငယ်ချင်းတွေကိုလည်းအတူတူခေါ်လာခဲ့မယ်နော်။မိန်းကလေးကလည်းပြန်သွားခဲ့ပါတယ်။မီနာကလည်းဝယ်သူတွေကိုပြန်ပြီးတော့မုတ်တွေလောက်ကျွေးနေခဲ့ပါတယ်။မီနာရဲ့ခဲဟုတ်ဖြစ်သူကတော့တကယ်ကိုနံပါတ်1အရသမားတူပါ။သူကမီနာအခုလိုမျိုးစီးပွားရေးကိုကောင်းကောင်းမွန်လုပ်နေတာကိုတွေ့ပြီးသူဆိုင်လေးရောင်းကောင်းနေတာကိုတွေ့တဲ့အချိန်မှာအရန်ကိုမနာလိုဖြစ်နေခဲ့ပါတယ်။ပြီးတော့ရဲ့ခါမှာတော့သူကိုယ်တိုင်းလည်းလာအနေငယ်ကြတော့ခောက်ဆွဲပြုတ်ဆိုင်တစ်ဆိုင်ကိုဖွင့်လိုက်ပါတယ်။သူကဆိုင်တာဖွင့်ခဲ့ပေမဲ့မီနာလိုမျိုးအရာသာရှိတဲ့ကျောက်ခောက်ဆွဲကိုတော့မလုပ်ရောင်းတက်ခဲ့ပါဘူး။အဲဒီအတွက်ကြောင့်သူကလည်းမီနာကိုအတော်မနာလိုဖြစ်နေခဲ့ပါတယ်။မီနာရဲ့အလုပ်ကအွန်လိုင်းမီဒီယာပေါ်မှာပို့ပြီးတော့နာမည်ကြီးလာတော့ပို့ပြီးတော့မုတ်ထွေးကိုရောင်းရခဲ့ပါတယ်။ဒီနောက်မှာသူကလည်းပစံတွေဆိုပြီးတော့သူ့ယောက်ျားကိုစေကူတာပေးခဲ့ပါတယ်။သူရဲ့ကလေးတွေကိုလည်းအနီးနောက်မှာရှိတဲ့အကြောင်းမှာအကြောင်းအနန်ပေးခဲ့ပါတယ်။ကျမလည်းကလေးတွေကပညာသင်ကြားခွင့်ရမှာလေ။ဒါဖြစ်သူက9တန်း၊တမီးဖြစ်သူက6တန်းမှာပညာသင်ကြားနေခဲ့ပါတယ်။တညနေခင်းမှာတော့မီနာကလည်းဆိုင်တော့ဖွင့်နေခဲ့ပြီးတော့သူရဲ့ကျောက်ခေါဆွဲလို့ဖို့အတွက်ပြင်ဆင်နေခဲ့ပါတယ်။ဝဲသူတွေကလည်းသူမမလာခင်တည်းကကြိုးပြီးတော့ရက်ဆောင်နေခဲ့ကြပါတယ်။ဒီအချိန်မှာပဲသူရဲ့ဆိုင်ကိုဝတ်ဆောင်အပြည့်ဝတ်ထားတဲ့လူနှစ်ယောက်ရောက်လာခဲ့ကြပါတယ်။ပြီးတော့မီနာကိုမေးလိုက်ပါတယ်။ခမည်းရဲ့နာမည်ကမီနာဆိုတာလား။ပြီးတော့ဒီကျောက်ခေါဆွဲဆိုင်ကိုခမည်းကိုယ်တိုင်ဖွင့်ထားတာလား။ဟုတ်ပါတယ်ကျမရဲ့နာမည်ကမီနာပါပြီးတော့ဒီကျောက်ခေါဆွဲဆိုင်လေးကိုလည်းကျမကိုယ်တိုင်ပဲဖွင့်ထားတာပါဒါနဲ့ရှင်တို့ကဘယ်သူတွေလဲဘာကိစ္စများရှိလို့လဲကျွန်တော်တို့ကအစားအသောက်စစ်ဆေးရေးဌာနကပါခမည်းရဲ့ဆိုင်ကိုကျွန်တော်တို့တိုင်ချဲ့ရထားတဲ့အတွက်ကြောင့်မို့လို့လာရောက်စစ်ဆေးတာပါခမည်းရဲ့ဆိုင်ဘလောက်တောင်မှတန်ရှင်းတိုက်ရလဲဆိုတာကိုကျွန်တော်တို့စစ်ဆေးဖို့အတွက်လိုတယ်ကျွန်တော်တို့သတင်းရရှိထားလို့ပါခမည်းကမတန်ရှင်းတဲ့အစားအသောက်တွေကိုအသုံးပြုပြီးလူတွေကိုအစားအသောက်တွေရောင်းချနေတယ်ဆိုပြီးတော့လေခမရအတုံးချနေတဲ့ပစ္စည်းတွေကလူတွေရဲ့ကျန်းမာရေးအတွက်အတော်လေးကိုဆိုးရွားစေတယ်တဲ့အဲ့ဒါနဲ့အတူတူခမရကခမရရဲ့ဆိုင်မှာတန်ရှင်းမှုကိုလည်းကောင်းကောင်းမလုပ်ဘူးတန်ရှင်းမှုအရန်အားနေတယ်လို့လည်းကြားတယ်အဲ့ဒါကြောင့်ခမရရဲ့စားတောက်ဆိုင်မှာအတုံးပြုနေတဲ့ပစ္စည်းရောင်းတွေအကုန်လုံးကိုကျွန်တော်တို့စစ်ဆေးဖို့အတွက်လာခဲ့တာကြည့်ရတာတဲရောက်ကမှားပြီးတော့ပြောလိုက်တာဖြစ်ပါလိမ့်မယ်ကျမရဲ့ဆိုင်ကအဲ့လိုမျိုးလုံးဝမဟုတ်ပါဘူးကျမကပစ္စည်းတွေအကုန်လုံးကိုလည်းကောင်းတာတွေပဲတောင်းပြီးတော့တတရှိရှင်ပဲရောင်းပါတယ်တကယ်လို့စစ်ဆေးခြင်းနဲ့ဆိုရင်တော့ကျမရဲ့ဆိုင်တစ်ဆိုင်လုံးကိုတတိချာချာစစ်ဆေးကြည့်လို့ရပါတယ်။တတိချာချာအေးအေးစစ်ဆေးစစ်ဆေးကြည့်ရှုလိုက်ပါ။ကျမရဲ့ဆိုင်ကိုတတိချာချာတတ်တတ်ရှင်းရှင်းပဲထားပါရယ်။ဘာတစ်ခုမှညစ်ပတ်နေရမျိုးတွေးမြင်ရမှာမဟုတ်ပါဘူး။ဒီမှာကျမရဲ့ဆိုင်မှာအများအားစားတောက်နေတဲ့ဝဲသူတွေလည်းရက်နေတယ်။မယုံဘူးဆိုရင်တို့တွေကိုလည်းမေးကြည့်လို့ရပါတယ်။က
ကျွန်တော်တို့ကိုယ်တိုင်စစ်ဆေးဖို့အတွက်ဒီကိုရောက်လာခဲ့တာပါဘယ်သူကမှအထုတ်တလဲသွားပြီးတော့မင်းနေစရာမလိုဘူးဒါရီအားလုံးကိုကျွန်တော်တို့ကိုယ်တိုင်ပဲစစ်ဆေးပါမယ်ကဲကဲကဲဖဲဖဲဖဲအရှိကနေဖဲငါတို့တတိချာချာစစ်ဆေးစရာရှိတယ်စစ်ဆေးရုံးမယ်ဒါကဘာတွေလဲဘလို့ဖြစ်ကြလဲဒီကျောက်ဦးတွေကလည်းမကောင်းတဲ့ကျောက်ဦးတွေပါလားပြီးတော့ဒီခေါက်ဆွဲအထုတ်တွေအကုန်လုံးကလည်းထိအောင်နေတဲ့ခေါက်ဆွဲအထုတ်တွေပဲဘာဖြစ်လို့ဒီလိုပစ္စည်းတွေကိုအတုံးပြူပြီးတော့ခမရဈေးရောက်နေရတာလဲကျွန်တော်တို့ပြောသားပဲခမရကမကောင်းတဲ့ပစ္စည်းတွေကိုရောင်းနေတဲ့သူပါဆိုမှကျွန်တော်တို့တိုင်ကြားချက်ရထားတာကအလကားမှမဟုတ်တာခမရရဲ့စားတောက်ဆိုင်ကိုအခုစစ်စင်ဒီနေရာကနေပြီးတော့ဖယ်ပေးပါခမရအခုချိန်ကစပြီးတော့ဒီနေရာမှာဆိုင်ဖွင့်လို့မရတော့ဘူးလူတွေအားလုံးကခမရတန်ရှင်းမှုအားကောင်းတယ်ဆိုပြီးထောက်ခံတဲ့အခါကျတော့မှပဲဒီနေရာမှာပြန်ပြီးတော့ဆိုင်ဖွင့်ခွင့်ရမယ်အခုတော့ခမရရဲ့လဲကိုဒီနေရာကနေပြီးတော့ဖယ်ရှားပြစ်မယ်အခုဒီကနေပြီးထွက်သွားလိုက်တော့မဟုတ်သေးပါဘူးအရာရှိကြီးရဲ့ဒါကတော့မဟုတ်သေးပါဘူးဒါကမတရားမှုမဟုတ်ဘူးလားကျမရဲ့ပစ္စည်းတွေအားလုံးကိုဘာဖြစ်လို့ခွင့်ပြုချက်မရဘဲနဲ့ဖျက်ဆီးပြစ်လိုက်ရတာလဲဒါကတော့မဟုတ်သေးဘူးလေဝယ်သူတွေအကုန်လုံးကလည်းဒါတွေအားလုံးကိုတွေ့မြင်ခဲ့ရတဲ့အချိန်မှာတတော်လေးကိုလမ်းဖြန့်ကုန်ကြပါရဲ့ဒါပေမဲ့လည်းတဦးတယောက်မှကတော့မိနာကိုသွားပြီးတော့မကူညီရဲခဲ့ကြပါဘူးမိနာရဲ့စားတောက်ဆိုင်တစ်ခုလုံးကိုဖျက်ဆီးကြည့်တယ်လို့ဖျက်ဆီးပြီးတဲ့နောက်မှာတော့အစားတောက်နဲ့ပတ်သက်တဲ့အရာရှိနှစ်ယောက်စလုံးကလည်းထွက်ခွာသွားခဲ့ကြပါရဲ့မီနာကတော့ပစ္စည်းတွေအားလုံးဆုံးရှုံးသွားခဲ့တဲ့အတွက်ကြောင့်မို့လို့ဆိုင်ပြန်ပြီးတော့မဖွင့်နိုင်တော့ပါဘူး။တရက်နှစ်ရက်ကြာတဲ့အထိသူမဒီအတိုင်းပဲထိုင်နေခဲ့ရပါတယ်။သူမဒုက္ခတော်တော်လေးရောက်သွားခဲ့ပါတယ်။မီနာရဲ့ဆိုင်လုံးဝကိုပိတ်သိမ်းသွားတဲ့အချိန်မှာတော့ပရကာရှ်ရဲ့ကျက်ဦးခေါက်ဆွဲဆိုင်ကိုဝယ်သူတွေကသွားပြီးတော့စားခဲ့ကြပါတယ်။ဒီမီနာဆိုတဲ့မိန်းမငါလက်ချက်နဲ့ဆိုင်တစ်ခါတည်းပိတ်သိမ်းသွားရပြီတွေ့လား။ငါသင်္ကန်းစာပေးလိုက်တာအခုဆိုလို့ရှင်တော့သူမှတ်လောက်သားလောက်ပြီပေါ့။ထပ်ပြီးတော့ဘယ်တော့မှငါ့ကိုစိန်ခေါ်ရဲမှမဟုတ်တော့ဘူး။အခုကြီးကြသေးရပေါ့သူဆိုင်ကိုသူဘလိုမျိုးပြန်ဖွင့်တယ်လဲဆိုတာကိုမိနာရဲ့ခဲကိုဖြစ်တော့ကတော့အရန်ကိုပဲပြောရွှေနေခဲ့ပါတယ်ဘာလို့လဲဆိုတော့ဒါရီအကုန်လုံးကိုသူကိုယ်တိုင်ပဲလုပ်ခဲ့တာပါဒီနောက်မှာတော့မိနာကိုဗီဒီယိုရိုက်ကိုပြီးတော့ online ပေါ်တင်လိုက်တဲ့ main ကလေးကသူရဲ့တငယ်ချင်းတွေခေါ်ပြီးတော့မိနာရဲ့ဆိုင်ကိုနောက်တစ်ခေါက်ပြန်လဲရောက်ရှိလာခဲ့ပါတယ်ဆိုင်ကိုရောက်လာခဲ့တဲ့အချိန်မှာတော့မိနာရဲ့ပြင်မဆိုင်ရနေတဲ့ပုံစံနဲ့အကြောင်းတွေအကုန်လုံးကိုသိသွားခဲ့တဲ့အချိန်မှာသူမလည်းတော်တော်လေးဝမ်းနေသွားခဲ့ပါတယ်ဒါနဲ့ Auntie ရေသူတို့ရဲ့ ID ကတ်တွေဘာတွေကိုကြည့်လိုက်သေးလားသူတို့ကဘယ်ကနေရောက်လာတဲ့အစားအသောက်အရာရှိတွေလဲပြီးတော့သူတို့ကဘယ်ဌာနကနေပြီးတော့လာတယ်ဆိုပြီးတော့ရောပြောသေးလေနာမည်တစ်ခုခုတော့ရှိမှာပေါ့အဲ့ဒါမှကျွန်တော်တို့ကလည်းသူတို့နဲ့ပတ်သက်ပြီးတော့တစ်ခုခုစုံစမ်းဖော်ထုတ်လို့ရမှာလေမသိရပါဘူးသမီးလေးရေငါကဘာမှပညာမတတ်တဲ့ဆင်းရဲတဲ့တောသူမတစ်ယောက်လေသူတို့တွေကအစိုးရဘက်ကနေရောက်လာကြတဲ့သူတွေဆိုတော့ငါကလည်းဘာသိမှာလေပြီးတော့ဘယ်သူမှလည်းသူရဲ့အရှိမစကားတခေါက်တော့မှမပြောရခဲ့ကြဘူးခဏလေးရှယ်လီရေငါအဖေရဲ့တငယ်ချင်းကလည်းအစားတောက်ရရှိတူပဲလေသူကတော့ဒီကိစ္စနဲ့ပတ်သက်ပြီးတခုမဟုတ်တခုကျင်းတယ်ပေါ့တိလိမ့်မယ်လို့ငါချင်းနေသူတော်ငါတို့ကိုတခုခုအကူအညီပေးနိုင်မယ်ဆိုလို့ရှင်ရောဟုတ်ပြီစရိသားရေးဒါဆိုရင်ကောင်းပြီနင်တစ်ချက်လောက်နင်းအဖေကိုဖုန်းခေါ်ကြည့်လိုက်ပါဒီတနာစရာကောင်းတဲ့အန်တီဒုက္ခတော်တော်လေးရောက်နေတာသူတို့အကူအညီတခုမဟုတ်တခုရတော့လည်းမစိုးဘူးပေါ့စရိသားဆိုတဲ့မိန်းကလေးကလည်းသူရဲ့အဖေကိုဖုန်းခေါ်လိုက်ပါတယ်ဒါပေမဲ့အမှန်တရားကတော့တခြားတစ်ခုဖြစ်နေတယ်ဆိုတာကိုသိခွင့်ရသွားခဲ့ကြပါရဲ့ရှယ်လီရေအန်တီမီနာတယောက်ကတော့လှည့်စားခံလိုက်ရတာပဲသူအလိန်ခံခဲ့ရတာဘယ်သူမှအခုလိုမျိုးလာပြီးတော့ဖယ်လို့မရဘူးတဲ့ပြီးတော့တယောက်ကဒါကျင်းသေးပေါ့ကြံစီထားတာပဲဖြစ်လိုက်မယ်ဒါဆိုလို့ရှိရင်အရင်နေ့ကဆိုင်ကိုလာသွားကြတဲ့သူတွေကအစားတောက်ရရှိတယ်မဟုတ်ကြဘူးလားဒါဆိုရင်သူတို့တွေအကုန်လုံးကဘယ်သူတွေလဲအန်တီဘာမှစိတ်ပူမနေပါနဲ့နော်အရန်ကြီးလည်းမစိုးရင်နဲ့စရိသားရဲ့အဖေကအခုစကားပြောဆိုပေးနေတာဆိုတော့တိတ်မကြခင်အချိန်တွင်သိရှိသွားပါလိမ့်မယ်။ဒါနဲ့အန်တီကတရားရောက်ကိုတန်တရားဝင်နေတာမျိုးရောရှိလား။အန်တီကိုအခုလိုမျိုးလှည့်စားပြီးဒုက္ခပေးနိုင်တဲ့သူမျိုးပေါ့။တိပီတိပီတမီလေးရေ။ဘာတွေဖြစ်သွားတာလဲဆိုတာကိုအန်တီအခုမှပဲသဘောပေါက်တော့တယ်။အားလုံးကိုသိသွားပြီ။ဟိုအရှိမဖွင့်ထားတဲ့ကျောက်ခေါက်ဆွဲဆိုင်ကိုတွေ့လား။အဲ့ဒါကအန်တီရဲ့ခဲဝေရဲ့ဆိုင်ပဲ။သူကအန်တီကိုတတော်လေးမုန်းတာလေ။ကြည့်ရတာဒါတွေအကုန်လုံးကိုသူတယောက်ထဲလုပ်ခဲ့တာလို့ထင်နေ။သူကအန်တီဒီလောက်တောင်မှဒုက္ခရောက်သွားတာကိုတော့မှတခါမှလာပြီးတော့မမေ့ခဲ့ဘူး။ကိစ္စမရှိပါဘူး။အန်တီရဲ့အရန်ကြီးလက်ဆွေးမနေပါနဲ့။သူကိုယ်တိုင်အဖန်တရားကိုဘဇက်ကနေဖွင့်ပြောလိုက်မယ်။ကျမပြောတဲ့ပုံစံအတိုင်းပဲလိုက်လို့နော်။မီနာကလည်းသူ့ရဲ့ခဲအိုကိုရဲစခန်းမှာတိုင်ချက်သွားဖွင့်ခဲ့ပါရီ။ရဲကိုကြောက်တဲ့အတွက်ကြောင့်မို့လို့ခဲအိုဖြစ်သူကလည်းအဖန်တရားရဲ့အာလုံကိုပြောပြခဲ့ပါရီ။အရာရှိဟန်ဆောင်တဲ့လူနှစ်ယောက်စလုံးကိုလည်းရဲတွေကဖမ်းဆီးခဲ့ကြပါရီ။သူတို့နှစ်ယောက်စလုံးကတော့အစားအသောက်ဝင်ကြီးဌာနမှာအလုပ်လုပ်တဲ့သူတွေလည်းမဟုတ်ကြပါဘူး။သူတို့နှစ်ယောက်စလုံးကတော့ခဲအိုဖြစ်သူရဲ့လူတွေပါကျွန်တော်တောင်းပန်ပါတယ်အရာရှိကြီးရဲ့ကျွန်တော်အမားကိုကျူးလွန်ခဲ့မိပါတယ်ကျွန်တော်ကိုကျေးဇူးပြုပြီးတော့အပြစ်မပေးပါနဲ့မိနာရေနင်ကိုယ်တိုင်လည်းသိတာပဲအိမ်မှာရှာချွေးနေတဲ့သူကငါတယောက်တည်းပဲရှိတာငါသာထောင်ကျသွားလို့ရှင်တော့နင်ရဲ့ရောင်မနဲ့ငါရဲ့ကလေးတွေအကုန်လုံးလမ်းဘေးဝေရောက်သွားလိမ့်မယ်ရဲအရာရှိကြီးရဲ့ကျေးဇူးပြုပြီးတော့သူ့ကိုလှုပ်ပေးလိုက်ပါက
ကျမကကျမရဲ့ရောင်မနဲ့ကလေးတွေအတွက်အရန်ကိုဝမ်းနေလို့သူ့ကိုလှုပ်ပေးလိုက်တာပါ။ကောင်းပြီကောင်းပြီ။နင်ဒီလောက်ထိပြောနေမှာတော့ငါလှုပ်ပေးလိုက်ပါမယ်။ဒါပေမဲ့သတိထားပါဒီနေ့ကစပြီးတော့သူ့ကိုချက်ပြီးဒုက္ခပေးမယ်ဆိုရင်တော့ထောင်ထဲကိုတခါတည်းတန်းဝင်ရမှာနော်။မိနာကတော့ပရကာရှ်လိုမျိုးရုံမရိုင်းဆိုင်တဲ့သူတယောက်မဟုတ်ခဲ့ပါဘူး။သူကပရကာရှ်ကိုခွင့်ပြုပြီးတော့ခွင့်လှုပ်ပေးခဲ့ပါတယ်။တိုင်ချက်ကိုလည်းပြန်လဲရုပ်သိမ်းခဲ့ပါတယ်။ရေရီကပရကာရှ်ကိုအဲ့ဒီနေရာမှာမုံရောင်းချခွင့်လုံးဝခွင့်မပြုခဲ့ပါဘူး။ပရကာရှ်ကမိနာရဲ့ဆိုင်ကိုဖျက်ဆီးခဲ့တဲ့အတွက်ကြောင့်မို့လို့ရော်ကြေးပေးဆောင်ခဲ့ရပါတယ်။အရင်ကစပြီးပရကာရှ်ကမိနာကိုဒုက္ခထပ်မပေးတော့ပါဘူး။မိနာကလည်းစူးစမ်းပန်းစားနဲ့အလုပ်ဆက်လက်လုပ်ကိုင်းနေခဲ့ပါတယ်။အခုဆိုမိနာယောက်ျားကလည်းနင်းပြန်ကောင်းသွားခဲ့ပါပြီ။အဲဒါကြောင့်သူကလည်းမိနာနဲ့အတူတူအလုပ်ဝိုင်းကိုလုပ်ကိုင်းပေးနေခဲ့ပါတယ်။မိန်းကလေးတွေကမိနာကိုအများကြီးကူညီပေးခဲ့တဲ့အကြောင်းမိနာကလည်းမိန်းကလေးတွေကိုကျေးဇူးတင်နေခဲ့ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။